ကျွန်တော်ဒီနေ့တင်ဆက်မယ့်အကြောင်းအရာကတော့ floor planner floor plan တွေကိုအင်တွေကို design ဆွဲတဲ့ floor plan အင်တွေဆောက်ဖို့အတွက်အဓိက floor plan ကတော်တော်ရည်ကြီးတယ်အဲ့ဒါကိုလုပ်ပြီးသားရှိတယ်အဲ့ဒီ app ကိုကျွန်တော်တို့ download မယ်ပထမဆုံးပင်မှာသွားမယ်ဆိုလို့ရှိရင် app store မှာသွားမယ်တခြား phone တွေမှာဆိုလို့ရှိရင်တော့ play store မှာကျွန်တော်တို့ရှာနိုင်တယ်အဲ့ဒီမှာရှာလိုက် search နဲ့ဆိုတဲ့နေရာမှာနော် floor planner ကိုရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးတော့အောက်မှာကျွန်တော်တို့ဆွဲချမယ်ဆွဲချတဲ့အခါကျတော့ဒီမှာเนาะဒီပုံလေးက floor planner fi ဆိုပြီးတော့ open ဆိုပြီးတော့ကျွန်တော်မှာရှိတယ်ဆိုတော့အဲ့ဒီ open ဆိုတဲ့ဟာကအမှန်ဆိုရင်တော့ get ဆိုတဲ့နေရာမှာရှိမှာ get ဆိုလို့ရှိရင်ကျွန်တော်တို့ download လုပ်တာဖြစ်တယ် download လုပ်လိုက်လို့ရှိရင်ကျွန်တော်တို့ဖုန်းထဲမှာရောက်သွားမှာဖြစ်တယ်ကျွန်တော်ကလုပ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒီမှာကျွန်တော်တို့ open ဆိုပြီးတော့ရှိတာကျွန်တော်တို့တွေ့ရတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့ download လုပ်ရမယ်เนาะ get ဆိုတဲ့ဟာကိုနှိပ်လိုက်မယ်ဆိုတော့အဲ့ဒီတခြားဖုန်းတွေမှာဆိုလို့ရှိရင် install ဆိုတာရှိတယ်အဲ့ဒါကိုနှိပ်ပြီးတော့ကျွန်တော်တို့ဖုန်းမှာထားမှာဖြစ်တယ်။ဟောဒီမှာကျွန်တော်လုပ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ဒီမှာဒီကောင်ကိုဖွင့်လိုက်မယ်။သူ့ရဲ့ main page ကိုကျွန်တော်တို့ရောက်မှာဖြစ်တယ်။ဆိုတော့အဲ့ဒီမှာဒီအိမ်တွေကိုကျွန်တော်တို့ဒီမှာ design ဆွဲထားတာလည်းအများကြီးရှိတယ်နော်။ဒီကပုံသူ့ရဲ့ပုံစံအများကြီးရှိတယ်။ဒီမှာဥပမာအနေနဲ့တစ်ခုအနေနဲ့ကျွန်တော်ပြမယ်။ဆိုတော့ဒီပုံကိုပဲကျွန်တော်တို့ကြည့်မယ်။အဲ့ဒီပုံကိုနှိပ်လိုက်မယ်ဒီလိုပုံစံကျွန်တော်တို့တွေ့ရမှာဖြစ်တယ်နော် floor plan ဒီမှာအတိုင်းတားလေးတွေအများကြီးရှိတယ်ဒီမှာအတိုင်းတားလေးတွေသူတို့ပေးထားတာရှိတယ်3D chain တော့ကြည့်မယ်ဆိုလို့ရှိရင်တော့ဘယ်လိုတွေ့နိုင်မလဲဆိုလို့ရှိရင်ဒီပုံကအဲ့လိုမျိုးပုံစံဖြစ်သွားမယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့လှည့်လို့ရတယ်နော်လှည့်လို့ရတယ်ဘယ်လိုပဲလှည့်လှည့်ရတယ်အဲ့အဲ့လိုမျိုးပုံတွေကိုကျွန်တော်တို့လှည့်လို့ရတယ်ချိန်လို့ရတယ်အဆောက်အဦတွေအဲ့ဒါ floor plan တွေကိုအကုန်လုံးဒီလိုအကုန်လုံးလှည့်လို့ရတယ်ကိုချိုက်တဲ့ဖက်မှာလဲပြီးတော့ခြေလို့ရတယ် 2D ကိုပြန်နှိပ်တဲ့အခါကျလို့ရှိရင် 2D ပြန်ရောက်သွားမယ် 2D ဆိုလို့ရှိရင်တော့ခုနပြောသလိုအဲ့ဒီ floor plan မှာပြန်ပြီးတော့ရောက်သွားမယ်ဆိုတော့အဲ့ဒီမှာဒီဖက်မှာအစွန်စွန်မှာပါရှိလဲဆိုလို့ရှိရင်ဒါအဆက်30နဲ့အဲ့ဒီဟာမှာကျွန်တော်တို့ချိန်လို့ရတယ် office ကိုယူမလားနော် venus ကိုယူမလား others ကိုယူမလားနော်အဲ့ဒီမှာအများကြီးရှိတယ် office လို့ရှိရင်တော့ office လုံးပုံလုံးနေတဲ့အကောင်လုံးအဲ့ဒီမှာရှိတယ်နော်အဲ့ဒါကိုကျွန်တော်တို့အသုံးပြုလို့ကောင်းလေရတယ်ဆိုတော့ဒီနေ့တင်ပြတာဒီလောက်ပဲနောက်ပတ်မှပြန်ဆုံကြရအောင်ဗီဒီယိုအောက်က subscribe နီကိုနှိပ်ခေါင်းလုံးကိုတီးပြီးတော့ကျွန်တော် channel ကိုအားပေးလို့ရပါတယ်